Reno Vision Oppo Reno Series ထိုင်းနိုင်ငံဘန်ကောက်မြို့သို့ပို့ဆောင်ပေးမြန်မာနိုင်ငံမှရှားပါလိတ်9000ခန့်နဲ့ရှားပါ5မျိုးစိတ်တွေကိုမဲဆောက်ဘန်ကောက်လန်နယ်စပ်စစ်ဆေးရေးဂိတ်မှဇွန်လ18ရက်နေ့ညပိုင်းကဖမ်းဆီးရမိခဲ့ပါတယ်။မြန်မာထိုင်းနယ်စပ်မဲဆောက်မြို့မှာဘန်ကောက်မြို့သို့တွာလန်ဟွေခွင်ဖွန့်အဖွဲ့စုံစမ်းစစ်ဆေးရေးဂိတ်မှာခရီးသည်ပို့ဆောင်ရေးရှင်ငယ်တစ်စီးကိုစစ်ဆေးစဉ်တရားမဝင်တည်ဆောင်လာတဲ့လက်ငါးနဲ့စစ်တူရေးငှက်တွေကိုဖမ်းဆီးရမိခဲ့တာပဲဖြစ်ပါတယ်။အဲဒီဖြစ်စဉ်နဲ့ပတ်သက်ပြီးလက်ရှိမှာတော့ရမောဖြစ်သူထိုင်းနိုင်ငံသားကိုဖမ်းဆီးစစ်ဆေးနေရလို့သိရပါတယ်။ဖမ်းဆီးရမိခဲ့တဲ့တရားမဝင်တဲဆောင်လာတဲ့လိမ်မျိုးစားမှာအိန္ဒိယနဲ့အိန္ဒိယရူဖ်တတာဂျပန်လိမ်နဲ့ကမန်စနက်ပင်းတတာစနက်ပင်းချပါစစ်တူရေးနှုတ်သီးတွေဖြစ်ပြီးအကောင်ရေ4546ကောင်ကိုဖမ်းဆီးရမိခဲ့ပါတယ်။လက်ရှိကာလမှာလိမ်သားပေါက်ရာသီဖြစ်ပြီးထိုင်းနိုင်ငံဘန်ကောက်နဲ့ခရိုင်မြို့များရှိဈေးကြီးတွေမှာစီးပွားဖြင့်ရောင်းချကြတယ်လို့သိရပါတယ်။